ကျွန်တော်နိုင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အနားတော်တီးခွင့်မရှိတဲ့ကဘာပေါ်ကအလှုပ်ဝဆုံနေရာတွေအကြောင်းကိုဗဟုသုတနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ ကျွန်တော်ဒီအစီအစဉ်ကိုစတင်ရင်ကျွန်တော်တို့ရဲ့ရန်ကုန်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါအောင်ခင်ဗျာ တချို့သောကလပ်တွေအစိုးရဖွဲ့စည်းတွေနဲ့ဘုံတန်ခံခန့်တွေဟာတီးတန့်လူတချို့သာတွားရောက်ခွင့်ရှိတဲ့နေရာတွေဆိုတာမှန်ကန်ပါတယ်။ဒါပေမဲ့ဘလောက်ပဲယာလူကြီးကြီးအနားရောက်တွားခွင့်မရှိတဲ့နေရာတချို့ကမ္ဘာပေါ်မှာရှိနေပါသေးတယ်။အဲ့ဒီနေရာတွေအကြောင်းကိုကျွန်တော်အခုရန်ကုန်တိုင်းပြည်သက်များကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ နံပါတ်1ရွန်39မြောက်ကိုရီးယားလှုပ်ဝက်ဖွဲ့စည်းဟာကမ္ဘာပေါ်မှာအလှုပ်ဝက်ဆုံးဖွဲ့စည်းတစ်ခုပါပဲ1980ပြည့်နှစ်တွေကတရှိခဲ့တဲ့အဖွဲ့ဖြစ်ပြီးအစိုးရရဲ့ညက်ပတ်တဲ့လုပ်ရည်တွေကိုလုပ်ပေးရတဲ့အဖွဲ့စည်းပဲဖြစ်ပါတယ်ဒီအဖွဲ့ဟာအခန်း39ကိုမှာလက်နက်အယောင်ဝဲငွေကြေးလင်းလင်းမှုတွေပြုလုပ်လို့ရှိတယ်လို့သိရပေမဲ့ အခန်း39ရဲ့တင်ရာကိုတော့ဘယ်သူမှသိသေးချာမသိကြသေးပါဘူး။နံပါတ်2ကိုကာကူလာပုံဝင်ပစ္စည်းအညွှန်းထားတဲ့မီးခံတဒါ ကိုကကူလာကိုတီထွင်ပြီးခဲ့တဲ့နောက်ပါဝင်ပစ္စည်းစာရွက်ကိုကုမ္ပဏီရဲ့မိခန့်တဒါထဲမှာအလုံးပိတ်ပြီးတင်စေထားခဲ့ပါတယ်။တချို့ကတော့ဒီမိခန့်တဒါဗန်းပြလိုပဲထင်ကြပြီးတချို့ကြတော့လည်းမန်နေဂျာတွေကဒီပါဝင်ပစ္စည်းတွေကိုအလွတ်ချက်ထားရတယ်လို့လည်းပြောပါတယ်။1989ခုနှစ်ကပါဝင်ပစ္စည်းတွေကိုပြည်သူတွေကိုထုတ်ပေါ်ပြောကြခဲ့ပေမဲ့ ဘီကန်တတာတွေကစာရွက်နဲ့တူမတူဘူးတော့ဘယ်သူမှမသိကြပါဘူး။နံပါတ်3ဘိုဟီမီယန် Grove ကယ်လီဖိုးနီးယားနိုင်ငံရဲ့ရှေးအောင်တောအုပ်ထက်ကတနေရာမှာဘိုဟီမီယန် Grove ဆိုတဲ့ကလပ်တစ်ခုရှိနေပါတယ်။ 1988ခုနှစ်ကကမ္ဘာထေတီတွေတွေ့ဆုံနေကြတဲ့နေရာတစ်ခုဖြစ်ပြီးတော့ဒီကလပ်ထဲကိုဝင်ခွင့်ရဖို့အတွက် 15 နှစ်လောက်စောင့်ရတယ်လို့လည်းသိရပါတယ်။ကလပ်ကိုဝင်ခွင့်ရသူတွေဟာကမ္ဘာတဝန်းကဧည့်သည်တော်တွေကိုဖိတ်ကြားခွင့်ရှိပါတယ်။1942ခုနှစ်အတန်ဘုံ project တစ်ခုဖြစ်တဲ့မန်ဟတ္တန်ပရောဂျက်ကိုဒီနေရာမှာပဲလက်မှတ်ရေးထိုးခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာ။ White Gentleman Club ဒီကလပ်ကတော့1963ခုနှစ်တုန်းကတည်ထောင်ခဲ့တဲ့အင်္ဂလန်နိုင်ငံကကလပ်တစ်ခုဖြစ်ပြီးလောင်းကစားကြီးအလွန်မြင့်တဲ့ကလပ်တစ်ခုပါအနည်းဆုံးသုံးထောင်ယူရိုလောင်းကြီးထက်ရတဲ့ကလပ်ဖြစ်ပြီးအမျိုးသမီးတွေလုံးဝဝင်ခွင့်မရှိတဲ့ကလပ်တစ်ခုလည်းဖြစ်ပါတယ်။ ဒီကလပ်ဟာလူချမ်းသာနိုင်ငံရေးသမားအားကစားသမားတွေနဲ့အနုပညာရှင်တွေကတက်ရောက်လေ့ရှိတဲ့ကလပ်တစ်ခုဖြစ်ပြီးဝင်ခွင့်ရဧည့်သည်တော်တယောက်ကမိတ်ဆွေ၃ယောက်ကိုဖိတ်ကြားခွင့်ရှိပါတယ်။နံပါတ်5 Ice Grass Shire ဂျပန်နိုင်ငံရဲ့ရင်ကျေးမှုအမွေအနှစ်တစ်ခုဖြစ်တဲ့ Ice Grass Shire ဟာလည်းကန့်တထားတဲ့နေရာတစ်နေရာပဲဖြစ်ပါတယ်။ဒီနေရာမှာနာမည်အကြီးဆုံးရာတစ်ခုကတော့ Amatras Ru Yatano Kagami ရဲ့ပုံတူတွေပါပဲ။ရှင်တို့ကျမ်းစာမှာတော့ဒီကျောင်းတော်ကို 20 ပါတစ်ချိန်ဖျက်ဆီးပြီးအသစ်ပြန်ဆောက်လေ့ရှိတယ်လို့လည်းရေးသားထားပါတယ်။
ကျောင်းတော်ရဲ့နေမြေတွင်ကိုတောင်းဝင်မိသားစုတွေဆွေမျိုးတွေသာဝင်ရောက်ခွင့်ရှိပြီးကျန်တဲ့သူတွေကတော့အဝေးကနေပဲရှူစားနိုင်ပါတယ်။ နံပါတ် 6 မက်ထရို 2 မော်စကိုမြို့အပတ်ဗီတာ210ကွာမှာရှိနေတဲ့လက်ဝက်ရထားလမ်းဟာခရီမလင်မြို့နယ်၄စိတ်အစရှိတဲ့ရေးပါတဲ့နေရာတွေကိုဆက်ထားတဲ့လက်ဝက်လမ်းကြောင်းတစ်ခုပါ။စတာလင်ရေးတော်ပုံဖြစ်နေတဲ့အချိန်မှာတိစောက်ခဲ့တဲ့လမ်းကြောင်းတစ်ခုပြပြီးအစိုးရရဲ့အထူးခွင့်ပြုချက်ရှိမှလာဒီလမ်းတွေကိုဝင်ရောက်နိုင်မှာပဲဖြစ်ပါတယ်။ Mormon Fort Sakle Myo ma shi de The Granite Town ba twin ga town twin ba meter 180 kwa ma shi ni de fort ku ba phit par de Ti fort ha alon ji ma de ga ma ji ri shi bi a saung thu de lon ne niya de niya le phit par de အဲ့ဒီနေရာမှာမိုက်ခရိုဖလင်မာ၄တောင်းကျော်လောက်ကိုတင်ဆက်ထားတယ်လို့လည်းသိရပါတယ်။အဲ့ဒီနေရာဟာချက်ကြောင်တော်ရဲ့အဓိကစာရွက်စာတမ်းတွေကိုတူလုံထားရနေရတဲ့ခုဖြစ်ပြီးအထဲမှာနောက်ထပ်တခြားဘာတွေရှိလဲဆိုတာကိုတော့ဘယ်သူမှသိချာမသိကြပါဘူးတဲ့ခင်ဗျာ။ Number 6 Vatican Secret Archive ဒီနေရာကတော့ပုတ်ရဟမင်းကြီးနဲ့ချက်ကျောင်းရဲ့ထိပ်တန်းဒေသဝင်ခွင့်ရရှိတဲ့နေရာတစ်ခုပါ။ဒီစာကြည့်တိုင်းမှာ84ကီလိုမီတာလောက်မြင့်တဲ့စောက်အုပ်စင်တွေရှိတယ်လို့လည်းသိရပါတယ်။ တချို့သောစာရွက်စာတမ်းတွေဟာနှစ်ပေါင်း 1200 လောက်တက်တန်းရှိပြီလို့လည်းသိရပါတယ်။ တိပ္ပံနဲ့ဆိုင်တဲ့ဆိုင်ရဆာတဲ့နေကိုတော့တိပ္ပံပညာရှင်တွေကလိုအပ်တဲ့အချက်လက်တွေကိုဖြည့်ဆွက်ပြီးတောင်းဆိုကြည့်ရှုခွင့်ရှိပါတယ်။နံပါတ် 9 ဒစ္စနီလန်ကလပ်ဒစ္စနီလန်မှာရှိနေတဲ့ကလပ် 33 ဟာ ကမ္ဘာပေါ်မှာအလွတ်ဝဆုံးနေရာတစ်ခုပါ။ ဒီနေရာကို 1969ခုနှစ်ကဝေါ်ဒစ်နေကိုယ်တိုင်တိစောက်ခဲ့တာဖြစ်ပြီးစီဝါရေးသမားဆယ်လီတွေနဲ့နိုင်ငံရေးသမားတွေအတွက်အဓိကထားတိစောက်ထားတဲ့ကလပ်တစ်ခုလည်းဖြစ်ပါတယ်။ကလပ်ဖွဲ့နဲ့အချိန်မှာကမ္ဘာကြီးဆုံးကော်ပိုရေးရှင်း 30 Secret Island ဒီကျောင်းဟာကမ္ဘာရဲ့တောင်တနီးယားမှာတကယ်ရှိနေတဲ့ကျွန်းတစ်ကျွန်းပါ။ဒါပေမဲ့အရန်ကိုလှုပ်ဝက်လွန်းတဲ့အတွက်ယခုအချိန်ထိတော့တိကျတဲ့အချက်လက်တွေမသိရှိရသေးပါဘူးလေခင်ဗျာ။ ကျွန်တော်ဒီနေ့တိစပေးခဲ့တဲ့အနားတော်တည်ဝင်မရှိတဲ့ကမ္ဘာပေါ်ကအလှုပ်ဝဆုံနေရာတွေအကြောင်းကိုရန်ကုန်တိုင်းပြည်သူများအားလုံးပဲနှစ်သက်ကြမယ်လို့တင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပြည်သူတွေရဲ့ထင်မြင်ချက်တွေကို comment မှာပါဝင်ဆွေးနွေးပြီးတော့မှန်ပေးသွားလို့ရပါတယ်။ကျွန်တော်ရန်ကုန်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြား view တွေအများအားတင်ဆက်နေတာကြောင့်ကျွန်တော်ရန်ကုန်တိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများအား video တွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ပြီးတော့လဲစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။